sajang ke nga long ta jwe pit sat le chain na shim ne ha thre ne chaung le be nga san na jwe chin man mi ke nga wat khulo ne jwe hey kama ka ta ka ne ne nga ta ka ta le ma jwe ya de ta pe me tu nyaw na ka ko nga te cha jwe tha de online ma jwe phone chain ma pyo sa jwe ta pe sat me ne ko ne jwe chin ne au me ka ba jwe kwa we twa le atu twa ke le show pwe pyo shin sa re le pyo ke ne cha ta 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 jwe ta sa sa soi nga sai ka an lo myo be chin ma de pa na soul lu nyaw cha twe we tho ke me ka na aim ma tu pyo shin sa ro pye yin chu ke ta chan sha jwe ka nga re ko me chan ne shan tha de ne sai ka ma she we ta sat kha twa me ta ra nga ka chin ne se lo ma kaw ma ta be shin mi ba de ne ye chu twe pyaung la ta le မေလာစကုန်ရနေမှာပြိုလဲကကြိုးညက်ချစ်တခုချစ်ရမယ်သူရှိတယ်ဆိုပြီးတော့ငါကိုစံထားရှိသူတတော်ငါလုံးသားရဲ့အတွင်းကိုထဲမှာနင့်နာမယ်ကိုသွေးယူနေငါကိုချစ်ကြပေးမယ်လဲ I stay wanna be with ငါဘသူမှတမ်းလို့တမ်းဘူးငါဘသူမှတမ်းဆိုတမ်းဘူးဘသူအနာမမရှိတဲ့တော့ဘူးစာရေးစံတယောက်တည်းပဲချေမြချမှာမသိပါဘူးသူရှင်ကြီးစားနဲ့ချင်းနေသေးလားလို့ပြစကားရိနားထောင်ဝမ်းနဲ့မျက်လုံးမှာမျက်ရည်လေးနဲ့ဆိုသူကိုမြင်တတိယနေသူကြောင့်အဲလိုတွေ့တာတော့သူကမသိလက်ထားဆိုချင်တဲ့ဓာရိနားလည်းပေးပါလို့ဆောင်နေစသူပြန်လာမယ်ဒီစင်ပါလားကိုရှင်ထဲမှာကြောက်အောင်နေစပြောတဲ့အမစကားတော့ခုတော့ခန်းစားချက်တွေတင်ထားကအမြင်နဲ့ရှင်မဆွဲလဲမျောနေပါဒီနေ့တွင်စူးစမ်းလိုက်ပါပညာရှိအတွက်ကတော့ဖော်စားတော့ပြောရှင်မှုတွေတိုင်းတော့မယ်ဒီလိုချင်တော့တမထားတဲ့လုံးဝမရှိဘူးနိုင်ရအွန်လိုင်းမှာလဲသူကခဏခဏပေးစီနေတတ်တော့အမြင်ရတဲ့အွန်လိုင်းမှာရှိနေပေးရနေတဲ့ချင်းနောက်ပါတယ်ငါဘသူမှတမလို့တမ်းဘူးငါဘသူမှတမ်းဆိုတမ်းဘူးဘသူအနာမှမရှိတဲ့တော့ဘူးတို့မှာတမလို့တမ်းဘူးငါဘသူမှ